ဟောင်းတုံးရာ78ခုနှစ်ဒုတိယဝါစုလပြည့်နှစ်ဝါစုသင်္ကန်းကလူတန်းဒီအောက်ပါစီစဉ်တိုင်းအစီစဉ်ကိုရပြည့်ကျင်းပသွားပြီဖြစ်ပါသည်အခမ်းအနားစီစဉ်တရနမောတတ္တသုံးရိပ်ရွရွဖွင့်လေးပြန်အခမ်းအနားစီစဉ်နေရတရားတော်အစဉ်စံဒီမှာဌာမ ၅ပါးတိလတောင်းယူရန်အခမ်းအနားစီစဉ်၃ရကြွရောက်လာတော့သံဃာတော်အရှင်သူများထံမှသိက္ခာတော်များနာကြားရန်အခမ်းအနားစီစဉ်၄ရတရားတော်စံဒီမာထာမဝါစုသင်္ခပါဠိတော်များတိုင်ကြားပေးပါရန်ဆောက်ထားအပ်အခမ်းအနားစီစဉ်၅ရတရားတော်စံဒီမာထာမအာလူဝဒနာတရားတွင်ဟောကြားရန် အစီအစဉ်6ရအလုံးတောက်စုမြောက်တောက်စုဒီပေါ်ဟောဝန်ထားရပါဘုရားရှင်တင်ကလူဝဲကြီးကိုရေချက်ဆုံးချအမြဲပေးဝေရန်အစီအစဉ်ခုနှစ်ရဘုရားသာသနာတည်တာတိတ်တုသုံးကြိမ်ရွရွအခမ်းအနားပြည်ပြည်ကျေးဇူးရန်အခမ်းအနားစီစဉ်ရှိရဝါစုတင်ကအမှုရှင်များကိုယ်တိုင်ကိုကြသံဃာတော်များရှိမောင်း၌တင်ကားများကလူသက်ကရန် အခမ်းအနားစီစဉ်ကိုရသံဃာတော်များနှင့်တင်ကားလူရှင်များစုပေါင်းအမှတ်တရဓာတ်ပုံရရန်ဖြစ်ပါသည်။အဲအစီအစဉ်နံပါတ်1ရနေ့ဝါစုလပြည့်နေ့ဝါစုသင်္ကန်းကလူပွဲကြီးကိုကြွားရောက်လူတန်းလာကြကုန်သောဓမ္မပိတ်ရှင်ပေါလု
Namo Tata Tongyin Yuyin Khanna Jijin Phipipayaan Lera Zwa Pancha Abadi Khamya Namo Tata Bhagavato Arahato Sama Sambuddhasa Namo Tata Bhagavato Arahato Sama Sambuddhasa Namo Tata Bhagavato Arahato Sama Sambuddhasa ဒီနေ့ရဖျားတော်ဖျားတင်စာလေးမှာငါးပါးသီလခံယူရန်နမောတတဘဂဝါတော်အတ္တကမ္မသမ္ဗုဒ္ဓဿနမောတတဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓဿ ဖျားမှုရှိတော့သံဃာတော်အရှင်သူမြတ်များဖျားဖျားတပည့်တော်တပည့်တော်မှတို့ဒီဒုက္ခစံလျာရေးသလားဝဲခဲ့ရမှာဒုက္ခလင်းနေမှုပြီးတဝဲလည်းရုံမထွက်နိုင်ဘူးလို့ကြောင့်ဒီကောင်လာပြတရားဓမ္မများကိုခေါ်ကြဆူဆုံးမတော်မူမှာသင်သူမြတ်ဖျားဒီနေ့ဤပတ်ဝင်းတင်၌ရှိကြကုန်သောတမာတွေဝနှောက်ကောင်းမြတ်များကြီးတော်မကြွမလို့တော့ပုပ်ကိုများရှိခဲ့ပါလျင် ကျွန်တော်တို့ဒီသူဆရာတော်ဘုရားရဲ့တရားဧတိုက်ကျွေးလံကိုနာယူရန်ကြွလန်းခဲ့ကြပါဘုရားဒီနေ့အဇိုတင်ကကလူနာမိတရားနာပြိဿပါဘုရားတော်ဘုရားရဲ့ဌာန်တွင်၅ပါးသီလစဩဃာသကိုညီညာဖြပြရုပ်ဆုံကြပါစို့ဩဃာသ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  ဘုဒ္ဓံသာဘုဇံမဟာဒေသဝန္တောဓမ္မံသာဘုဇံမဟာပညာဝန္တောသံဃံသာဘုဇံမဟာဘောဂဝန္တောဝရတနံသာဘုဇံဤဓမ္မလံဘုဒ္ဓံသာမြတ်စွာဘုရားဘုဇံရှိသောဘုဇောရခြင်းသည်မဟာဒေသဝန္တောတဘောကြီးခြင်းနှင့်ပြည့်စုံနိုင်ပါသည်ဓမ္မသာတရားတော်အဘုဇံရှိသောဘုဇောရခြင်းသည်မဟာပညာဝန္တောပညာကြီးခြင်းနှင့်ပြည့်စုံနိုင်ပါသည် သံဃာသာသံဃာတော်အဘုဇံရှိသောဘုဇောရခြင်းသည်မဟာဘောဂဝန္တောစိစေဥစ္စာပေါ်များခြင်းနှင့်ပြည့်စုံနိုင်ပါ၏။ဤတံဤသို့တကောကြည်ခြင်းပညာကြည်ခြင်းစိစေဥစ္စာပေါ်များခြင်းတို့ကိုရရှိစေနိုင်သောဖယတိဟူသောမြတ်ဆုံးယတနာတရားတိဟူသောမြတ်ဆုံးယတနာသံဃာတိဟူသောမြတ်ဆုံးယတနာယတနာမြတ်သုံးပါးတို့အားသရာယောကျွလက်ဆောင်မှုရရှိသောဘုဇောဖို့မြောမှန်လျှောက်ကတော်လက်ကြရသော သက်ကေသာကရဝဗနာမကုသိုလ်ကံစေတနာယနေ့ယခုဝါဆိုသင်္ကန်းကိုဆက်ကလူတန်းရခြင်းဟုဆိုအပ်သောဒါနကုသိုလ်ကံစေတနာကရဏကုံသုံးပါးနှင့်တကွငါးပါးသောသီလတော်များတို့ကိုစောက်ပြီးကြောင်းဖြင့်သောသီလကုသိုလ်ကံစေတနာပွားများဆဲပွားများလန္တဖြင့်သောဘာဝနာကုသိုလ်ကံစေတနာဤစေတနာပေါင်းတို့ကြောင့် ဘေခသိယခသိအန္တရခသိကြောက်ကြခသိဆိုရင်ခသိတို့မှအခါခသိကဲ့လိုခြင်းကြောင့်ဂုံဒီဖြွေ၍မိမိတို့လိုရှိရာတောင်းရအပ်သောအသက်ရှိခြင်းအစင်လာခြင်းချမ်းသာခြင်းယခွာခြင်းညံပညာခြင်းဘုံတို့အနုဘောခြင်းအစရှိသောကောင်းချထူတရားများတို့နှင့်အခါခသိပြေဆုံးကြဂုံဒီလျင်
Pariyati dadana paripari dadana husavada neyado dadana domya gosada dago gorangoja Bhavin luda apichimya naindo dadana abhyu myogaunda myogaunda mimya apshecha bilaya Vobhava dodo bhyama bhoni bhango Lemya swaya lue yao lemya mabhyu lue nainja bipshese Aham bhande Tridharani nadaham Pinsadila Dhammayasami Anoghangadava Dilandita Mebande Dutiyambi Tatiyambi Aham bhande Tridharani nadaham Pinsadilam Dhammayasami Anoghangadava Dilandita Mebande Yamahavadami Dhamvadita Namo Tata Bhagavato Arahato Dhamma Dhambo Tata Bodhandaranangyasami, Dhammandaranangyasami, Sanghandaranangyasami. Dutiyambi Bodhandaranangyasami, Dutiyambi Dhammandaranangyasami, Dutiyambi Sanghandaranangyasami. Tadiyambi Bodhandaranangyasami Tadiyambi Dhammandaranangyasami Tadiyambi Dhammandaranangyasami Tidharanagamanam paripaunam Panati bada viramani te khabadam damadiyami Duvatele matabhe amye shangyami Adena dana viramani te khabadam damadiyami Duvatele Makobe Amye Shanyami Kamidu Mesa Sara Viramani Dekhabaram Damadi Yami Du Enyale Mamabe Amye Shanyami Muda Vada Viramani Dekhabadam Damadi Yami Maho Mamale Lele Yule Mabyobe Amye Shangyami Dura Miraya Misabama Dathana Viramani Dekhabadam Damadi Yami Deyayelam Muyeselam Madombam Amye Shangyami Idame Bonyam Adavakayam Vahanghadu Idame Dana Idame Dilam Nibanada Yisayam Hodu Tadavana lumbyabhyam duragam bando Kamintin duragam bando dim Tindarani na bhyadiyya dhanga huswada Tumbado kukweya sondrana gaunita hadu dhagwa Yisinga dila inga ngabashita dila domyadugum
ตะดุกังกัตตวามิญญังอองปุจจะกงล้วยอัปปมาติณมะมิมะลิยะมะปะมะตันเถตันโตตะติเตยะภิญสัพพะเกสานิโลสังกังตะปุพพะเกสะมะตะมะโกสัมปาติถะโกสิโกงะปิปิสังจะสิกงลอง ဒီကနေ့ ဒုတိယ ဝါဇောလာပြီ ကောက်ကြံနေ ခရစ်နှစ် 2018 ခုနှစ် ဇူလိုင်လ 29 ရက်နေ့ ဦးဇင်းထန်းနိုင်ငံဇန်ကောင်းမြို့ လမ်းစစ်ပေါ်တော့ ကိုမြန်မာပြည်ဝန်စုပေါင်းပြီးတော့ ဝါဇောဆက်ကလူတန်းနေ နေဆွန်ဆက်ကလူတန်းနေ နေဆွန်ဆက်ကလူတန်းပြီးဒီကာလ ဒုရဂရကမှာပန်းတော်ကောင်းတို့ကိုအေးချမ်းပါခြင်း စေချမ်းသာခြင်းစီပွားရေးလက်လက်ပတိထမကအရှင်ပြေတုဒ္ဓပါစေခြင်းဆိုပြီးတော့ကျွဲတော်မူလာကြကုန်သောဆရာတော်တန်ဃာတော်အရှင်သူမြတ်များကပြည့်တရားတော်ကိုချင့်မြေပေးကြမယ်အားလုံးရိုရိုသေသေလေးလေးစားစားနဲ့နာယူမှတ်သားကြပါကျွဲတော်မူလာကြကုန်သောဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖျားဖျားတပည့်တော်တို့ရဲ့တရားဓမ္မပေါ်မှာမေတ္တာရှိထားပြီးတော့တမ္မန္တမအစမေတ္တာတို့ပြည့်တရားတော်ဖျားကုန်တရားကိုတန်ခါကုန်ပြည့်တဲ
ธัมมันตาสกะวาลีนุอัตตระเกสันตุเทวดานะธัมมะมุนิราชาตะตุนันตุตะกะมัคคะดังธัมมะตวนะกาโลอะยัมปะทันตังธัมมะตวนะกาโลอะยัมปะทันตังธัมมะตวนะกาโลอะยัมปะทันตัง นะโมตัตถะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตถะภะคะวะโตอะระหะโตสัมมาสัมพุทธัสสะยะตานุภาวะโตยะขะนิวาจะตินิปิทานังยะนิเสวานิโยสันโตระตินิวะมะตันติโต สุขังสุปฏิโตตัสสะปะปังเกสีนะปะตะติเอวัมมะติกุโนเปตังปะริฏฐานังปะนามะเหกะรณียะมัฏฐกุตะเลนะยะตะตันตังปะรัมปิตะเมสังสะกะวุสุสะทุสุสะทุวะโตสะตัมมุทโธนาติมานิณะตุตะโกสะทุปะโรสะปะเกโสสะตะตะละหุกะโวติตันติณะริโยสะนิภะโกสะอัปปะกะโบ กุเลตวะอนันตเกตวะนัสสะโคตมัสสะริเกสิเยนะวิญญะปะเรอุปาวาเตยอมสุขิณวะเขมิณวะตุตัปปะตะดาบวะนุทุกขิตัตตังเยเกสิปะนะพุทธะทิฏฐะวะทะวะระวะนะวะเตตังติฆาวะเยวะมหันตามิสิมาระตะกะนุขะทุลังเดทาวะเยวะเดทายวะดุเรวะตันติอะวิดุเร บุรณวาธรรมวิธีวาธปัสสะธัมโมวันตุทุกขิตัตตังนะปรปรานิโกเวทานะนิมิยะถะกะระสินาเกสิยะโรตนะปริกะเตญะนิยะมิญญะตะทุกขะเมสยามะตะยะธานิยะโพธัมมะยุตะเอกะโพธัมมะนุระเขมเอวัมเปตัมปะโพเตตุมะนะธัมโมวะยะอัปปะริมานังเมติสะตะวะโลกะธัมเมมะนะธัมโมวะยะอัปปะริมานัง โอดาโตสะดิริยสะอัตตปะนาเวรมัตตปะทังเตนะสารานิเตนะวะทะยะโนยะวะตะตะวิฑะเมโนอิฑันตะนิยะติเถยะอะปะมะเมตังวิหาระมิตังมะหุเตเถสะนุภะกัมมะติละวะตะตะนิณะตัมปะโนกัมเมสุวะนิยะเกระนะหิสะดุกัปปะเตยะปุณะเรติอิติปิโตภะคะวะอะระหะธัมมะตัมพุทโธ
Anudara Buddha Dhamma Dharati Dadari Vamano Dhanna Buddha Bhagavan Dragado Bhagavata Dhamma Nadithiko Akaliko Hebatiko Paniyiko Yesada Vedita Bhavinyuhiti Sopati Pano Bhagavata Tavakatango Usamati Pano Bhagavata Tavakatango Nyayapati Pano Bhagavata Tavakatango Dami Sempati Pano Bhagavata Tavakatango Yadita Sadari Purita Yuga Nyata Purita Bhokala Ita Bhagavata Tavakatango Ahuniya Bahuniya Dakhiniya Isali Karaniya Anokaram Punyakita Lokatam Iwa Buddha Tarantana Dhammatam Yisa Bhikavo Vyava Samhita Dhavalo Mahato Nahitati Yadu Nimbita Ava Mingalisa Yosamana Bodha Kunata Tato Pabekho Dutu Pina Gandam Buddha Nupa Vina Vina Tamidu Yadu Nimbita Ava Mingalisa Yosamana Bodha Kunata Tato Pabekho Dutu Pina Gandam Dhamma Nupa Vina Vina Tamidu Yadu Nimbita Ava Mingalisa Yosamana Bodha Kunata Tato Pabekho Dutu Pina Gandam Dhamma Nupa Vina Vina Tamidu Bhava Dutapa Mingala Vraga Dutapa Devadam Bodha Nupa Vina Taradukhi Bhava Dute Bhava Dutapa Mingala Vraga Dutapa Devadam Sabha Dhamma Nupa Vina Taradukhi Bhava Dute Bhava Dutapa Mingala Vraga Dutapa Devadam Sabha Dhamma Nupa Vina Taradukhi Bhava Dute ขณะสิ้นเลียเสียรอสิสันติมาธรรมวาสุติกะปาลีโรมะตัญญาปิบายังเข้าท่าอบาติสิเปียแต่ทีนี้โดดกระกามาป้องตุรกองโดมิมิชิมากายท่านนี้เนี่ยหลุดแม่เต็งงาโกอายุยืนไปแล้วเต็งงาไก่ยาอ๋อเนาะมิมิกะหลุดแม่เต็งงาโกเล่นเพ่นไก่ยาอ๋ออายุแล้วอยู่ยาอ๋อเนาะ ไก่ได้ยังไงเนี่ยเรื่องมาเรื่องมาไม่มากระดูกเลยเจตงานกับอายุปีปีลุชิอาลงอายุปีปีเราไล่สู่จ้าไหมเนาะเมยันบันเดมตันดาราวัวดาดาวขาดอม มโหสนาทายาอิมามวัตตาวัติกาสิวารามตังกัตตาเดมานิบานาตาพิเศษยมโหดูบันเดมอาชิมเฮยามมายามพยาดบิดอดบิดอมาโดดีม Tandaram Votam Daukhadam Tandaram Vasinyam Daukhapanduma Mosanathayam Lumyabhayajim Achungam Imam Votam Vatikam Sivaram Ivasodingangum Tangata, Tangado, Asindu Miyadu'a, Dema, Saka, Ludhambayim, Asimhaya, Nibbanata, Nibbanim, Yesayom, Kaumiyadom, Achao Taubandim, Hodu, Sinsimadvim, Shibhasipayam Taduka
အဲမိမိလူမဓာမဲ့သင်္ကန်းကိုကိုရှိမှာပဲခဏထားလိုက်အောင်နော်ဒီနေ့ငါရဘုရားတော်ဘုရားတော်ရှင်ဇာတိပါဘုရားအလူဝဒနာတရားပြုဟောကြားရှိပြီးပြပါရဘုရားကြီးတော်တို့ညိုတည်စွာတောက်တာအပ်ပါဘုရားဒီကနေ့သာသနာတော်နဲ့2561ခုနှစ်ကောဇာတက္ကရ1380ပြည့်နှစ်ဒုတိယဝါဆိုလပြည့်တောက်ကြာနေ့ခရီးနှစ်2018ခုနှစ်ဇူလိုင်လ29ရက်နေ့ထန်းနိုင်ငံဘန်ကောက်မြို့လမ်းစစ်တလဟလာစီမံမနော်တလအစီမံမမှာမြန်မာပြည်ဖွားရောထန်းနိုင်ငံဒူနိုင်ငံသားတွေအားလုံးစုပေါင်းပြီးတော့ဝါဆိုသင်္ကန်းဆက်ကလူတန်းကြတယ်ဝါဆိုသင်္ကန်းနဲ့ပတ်သက်ပြီးတော့တရားမဟောသေးမီတရားပန်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုအာယုံပြုလက်အုပ်ချရအောင်အနန္တဉာဏအတ္တဗုဒ္ဓံဓမ္မံမောဟဝိဒံတကံဝန္တိတောပဝရကဏအာဇရိယေသာမေကုရောအနန္တဉာဏကျွေးမဲ့ဩတော်အလုံးစုံကိုကုန်စင်သိမြင်ပေတအမြဆုံးဖြစ်တော်မူပေထသောဗုဒ္ဓံသစ္စာလေးရန်တရားမံကိုသူတပါထံနိမခံပဲကိုဘာညာအဟုံဆွမ်းဖြင့်စုံစမ်းရှာဖွေသိမြင်တော်မူသောဘုရားရှင်ကိုယ်တော်အမြတ်ကြီးကိုဝန္ဒာမိဆဲကြောင့်လက်ဆောင်ကြပါတော်ဖြင့်ခြင်းရဥဒင်းတဖူးပြင်ဝဲဖူးမြင်မှန်လျှော့ကတော်ဘာယရှင်ဖယံဝန္ဒိန်တော်မြတ်စွာဘုရားရှင်ကိုယ်တော်အမြတ်ကြီးကိုရှိခိုးပြီး၍မောဟဝိဒန္တကံတန္တရာကမကွာစင်ကိုရင်ကိန်းဝမောဟဓာတိဟူသောအမိုင်မောင်သူကိုမုံမုံခြင်းမှရှမ်းမရအောင်တသမာကျံတွန်းလှန်ဖြင့်အစီနိုင်ပေးထသောဓမ္မေသမလေးတံဖိုလေးတံနိဗ္ဗာန်ပရိယအစေတံသောတရားတော်များကိုလည်းဝန္ဒာမိသွယ်ဖယောင်းခက်ဆဲကြောင်းလည်းဖြင့်ဥထံတင်မို့တတာဖြို၍ရှိခိုးပါရရှင်ဖယံဝန္ဒိတော်တရားတော်များကိုရှိခိုးပြီး၍ဘာဝရကိလေသာယံပဲခွာလန်းဖို့ဖြောင်းမှန်ခြင်းရအများဆုံးဖြစ်တော်မူပေထသော။တန်ငယ်စာမကထံလေးရောက်ဖလာထံလေးရောက်ရှိရသောအာရိယတန်ဃာတော်အရှင်သူများတို့အလကောင်။ဝါမေနတိယောဖို့နတိယောကျင့်ဆောင်တော်မူကြကုန်သောပုရုဇနာသီလဝန္ဒတန်ဃာတော်။ဒောတန်ဃာတော်အရှင်သူများတို့ဟာဝန္ဒာမိသောပတိပနာဂုံကိုဝါကိုစေဂာယေစုအထုတိကရှိခိုးကရောဘာယရှင်ဖယံဝန္ဒိတော်တံဃာတော်မြတ်ကိုရှိခိုးပြီး၍မေခန္ဒာနံယုတ်သုံးငါသမုတ်အကျွန်ုပ်တို့ဤဂုရောဝယုတ်အတေအလင်းမြတ်ပြုအပါပေးထသောအာစရိယေသာမြတ်စွာဘုရားတည်ထောင်ထားသည့်ဗုဒ္ဓသာသနာတော်မြတ်စွာဘုရားရှမထားသည့်ဝိနည်းစေဂာဖျားဖျားတို့ကိုကိုယ်တိုင်လည်းလိုက်နာခြင်းကြံရောက်လာသမျှတံဃာပရိသလူပရိသကိုလည်းတဆင်းအဖြစ်ဟောပြောပြတာဆုံးမတော်မူသောကျေးဇူးရှင်ဆရာသခင်တို့အားဝန္ဒမိတလုံးတပါဒသင်ပြအထုကုန်ကျေးဇူးကိုအထုတိကရှိခိုးကြတော်ပါ၏အရှင်ဖယားအလုံးမေတ္တာပို့ချက်အောင်လိုက်ဆိုမေတ္တာတရားကိုယ်စီပွားဒေါသများလည်းကင်းပါစေဒေါသများလည်းကင်းပါစေမေတ္တာတရားကိုယ်စီပွားဒေါသများလည်းကင်းပါစေဒေါသများလည်းကင်းပါစေမေတ္တာတရားကိုယ်စီပွားဒေါသများလည်းကင်းပါစေဒေါသများလည်းကင်းပါစေဒေါသကင်းกว่าဒေါသကင်းกว่าတို့သူငါတို့ယာစန္ဒပြပါစေဒေါသကင်းပါစေဒေါသကင်းกว่าဒေါသကင်းกว่าတို့သူငါတို့ယာစန္ဒပြပါစေဒေါသကင်းပါစေဒေါသကင်းกว่าဒေါသကင်းกว่าတို့သူငါတို့သူငါတို့ယာစန္ဒပြပါစေဒေါသကင်းပါစေသတ္တဝါအသိတရားကိန်း
ေငိမ့်ချမ်းသာရှိပါစေသတ္တဝါတေတရားကင်ေငိမ့်ချမ်းသာရှိပါစေသတ္တဝါတေတရားကင်ေငိမ့်ချမ်းသာရှိပါစေမြေတံဗုဏတတောသောသဗ္ဗရာတောသောသသမတိမြေဓာတေကိနာတပေသူသဗ္ဗတောဂိနိဝရယေမြေတံဗုဏမြေဓာတိဟုသောမောဆေမောပောဖြင့်တတောသောသမိမိဤတောသတရားတို့ကို၎င်းဗရာတောသောသသူတပါတို့ဤတောသတရားတို့ကို၎င်းတမ္မာတိမောချမသွေငိစေပါပေ၏မြေဓာတေကိနာမြေဓာတိဟုသောဘိသေးရေရှင်ဖြင့်သဗ္ဗေတုအလုံးစုံကုန်သောတတဝါပေါင်းတို့သည်သဗ္ဗတောကိတောတာအလုံးဟုသောမိဂုံနိဝရယေကောင်းစွာတတ်မြင်နိုင်ပါပြီ။ဤနိတုအထခရစရိယောထခရဆံမြပေါင်းသည်ဒေတိတိကောင်းစွာမသွေဖွင့်ပြတော်မူခဲ့ပါပေတတ္တိ Okay, ဒီကနေ့စုပေါင်းပြီးတော့ဝါဆိုသင်္ကန်းဆက်ကလူတန်းနဲ့ဝါဆိုသင်္ကန်းဆက်ကလူတန်းနဲ့ပြီးတော့အနုမောဒနာတရားနော်မိမိညောင်းနေတယ်ဆိုလို့ရှိရင်လက်ထိုင်လို့ရပါပြီနော်ဒီကနေ့ဦးစင်းကဗာမက်ဆေ့ပေးမလဲဆိုလို့ရှိရင်ဘဝအောင်မြင်မှုရဲ့ view ဟာလို့နော်ခေါင်းစင်ကပြောကြည့်ပါဦးဟေးဘဝအောင်မြင်မှုရဲ့ view ဟာဟိုဘက်ကယောက်ျားလေးတွေကြားလားကြမ်းမယ်နော်ဘဝအောင်မြင်မှုရဲ့ view ဟာဒီနေ့ဝါဆိုသင်္ကန်းကိုအကြောင်းပြုပြီးတော့အနုမောဒနာတရားလေးကိုအနုမောဒနာတရားရဲ့ခေါင်းစဉ်ကဘာလဲဘဝအောင်မြင်မှုရဲ့ view ဟာနော်ကြည့်မယ်မြတ်ဗုဒ္ဓအဲ့ဒီဘဝအောင်မြင်မှုရဲ့ view ဟာကိုမပြောချားသေးမီနော်ဝါဆိုသင်္ကန်းနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပေးမယ်ဝါဆိုသင်္ကန်းနဲ့ပတ်သက်ပြီးတော့ကျောင်းမယုဝိသခာဆိုတာရှိတယ်နော်အဲကျောင်းမယုဝိသခာနဲ့ပတ်သက်ပြီးတော့သူလဲစွန့်စားပင့်တယ်မြတ်စွာဘုရားကနော်စွန့်စားပင့်တဲ့ခါကျတော့အဲ့ဒီချိန်မှာဒီလိုမျိုးပေါ့ဝါတွင်ကာလတဏီမောတွင်ကာလကိုစွန့်စားပင့်တယ်အဲ့ဒီမှာစွန့်စားပင့်နေတဲ့အချိန်မှာယဟတန်ကတွေကတော့ဒီမိမွေတိုင်းဖမွေတိုင်းရေချိုးနေကြရတဲ့အချိန်နော်မိုးလဲအရန်ရွာတော့ဟုတ်အဲ့ဒါလိုကြတော့အစင်မပြေဘူးအဲ့ဒါနဲ့ပြန်ပြီးတော့ဝိသကာကြောင်းဝိုင်းပြန်လျှောက်တယ်ပြန်လျှောက်တဲ့ခါကျဝိသကာမကြီးကအချင်းနဲ့အရရကိုနားလည်ပြီးတော့အဲ့ဒါမှနောက်မိုးတိမ်မှတစ်ခါပြန်သွားပင့်ခိုင်းတာနော်အဲ့ဒါလိုမျိုးအဲ့ဒီချိန်ကစပြီးတော့ကြောင်းမကြီးဝိသကာကမြတ်စွာဘုရားရှင်မှာထံမှာတောင်းပြီးတော့ဝါဆိုသင်္ကန်းဆက်ကလူတန်းခွင့်တောင်းတာနော်အဲ့ဒီကနေစတာဟုတ်ပြီနော်ဒါဝါဆိုသင်္ကန်းနဲ့နည်းနည်းပေါပါပတ်သက်ပြီးဦးစင်းပြောပြတာအဲ့ဒါနဲ့တနည်းအဲ့ဒီအချိန်တော့ဝါဆိုသင်္ကန်းလို့မခေါ်ဘူးဘာခေါ်တယ်လဲဆိုလို့ရှိရင်မိုးရေကန်သင်္ကန်းလို့ခေါ်တယ်နော်ဘာခေါ်တယ်လဲအေးမိုးရေချိုးတဲ့အခါမှာနော်ရေချိုးတဲ့အခါမှာလဲလေလို့ရအောင်နော်အဲ့လိုမျိုးမိုးရင်းကာလမှာမိုးရေကန်သင်္ကန်းတော့အဲ့ဒီကနေစတယ်နောက်ဝါဆိုသင်္ကန်းလူတန်းလိုက်ရမယ်ဆိုရင်ဘာအကျိုးတွေရမလဲဆိုလို့ရှိရင်ဝဋ္ဌတော်ဝဏ္ဏတော်ဟောဒီဝဋ္ဌဒါနေနဝဏ္ဏတံပတ္တိပတိလာဘောတဲ့အဝတ်ထည်ကိုလူတန်းလိုက်ရတဲ့အတွက်ကြောင့်မို့လို့တဲ့အစင်းကိုလူတန်းရာရောက်တယ်တဲ့ဒါကြောင့်မလို့ဒီကနေ့တို့တက္ကະကမပေါင်းသူတော်ကောင်းတို့သင်္ကန်းကိုလူတန်းလဲရပြီဆိုလို့ရှိရင်ဘာလူတန်းရာရောက်လဲအစင်းကိုလူတန်းရာရောက်တယ်တဲ့နော်အင်္ဂလိပ်လိုနားလည်လို့မသိဘူးဦးစက်ထိုင်းလိုလည်းမပြောတတ်ဘူးနော်အင်္ဂလိပ်လိုနားလည်ရင်အင်္ဂလိပ်လိုပြောပြမလို့နော်တစ်လုံးစနှလုံးစပေါ့လေနော်အဲ့လိုမျိုးTalk about the benefits of the offering the rope, okay? Now we are talking about now. See, at the moment, when the Ludan lay at the solution, a single Ludan ya yao de, no? At the check. Now the check about the solution, a mute me Ludan a she de, a mute the Ludan a she de, no? A mute the Ludan lay at me so yin de, no?အရိမတိယဖယားပွင့်လာတဲ့အခါမှာဖယားနဲ့ကြုံလိုက်တဲ့အခါမှာကိုယဟန်ဖြစ်ခွင့်ရှိမယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓကအေဟိဘိက္ခုလို့ခေါ်လိုက်တာနဲ့တပြိုင်တည်းအပါရမလဲဆိုရင်
တခါတည်းလူအသွင်ကိုပြောင်းပြီးတော့ယဟန်သွင်ကိုရရှိသွားတယ်တဲ့เนาะအဲ့လိုမျိုးသင်္ကန်းပရိခရာရှာစရာမလိုတော့ဘူးတဲ့เนาะဒါတို့မဆီရဆိုတဲ့မထေတစ်ပါးရှိတယ်အဲ့ဒီမထေကသင်္ကန်းမလူရန်ခဲ့ဘူးလို့မြတ်ဗုဒ္ဓရဲ့တရားတော်ကိုနာကြားပြီးတော့ယဟန်တာဖြစ်သွားတယ်တဲ့ဒါပေမဲ့အဲ့ဒီနေ့မှာပဲရန်ဖြစ်ရင်ဖြစ်မဖြစ်ရင်ပရိနိဗ္ဗာန်ပြုရမယ်ဆိုတော့ဘုရားကကြည်လိုက်တယ်ပရိခရာရှာခိုင်းတဲ့ခါကျတော့ရှာလို့လည်းမရဘူးအတိတ်ကိုကြည်လိုက်တဲ့ခါကျတော့အတိတ်မှာလည်းပဲသင်္ကန်းမလူထန်ခဲ့ဘူးဆိုတော့ရဟန်းဖြစ်ခွင့်မရှိဘူးပေါ့ရဟန်းဖြစ်ခွင့်မရှိတဲ့ခါကျတော့အဲ့ဒီနေ့မှာပဲနော်ပရိနိဗ္ဗာန်ပြုရတယ်တဲ့နော်အေးဒါကြောင့်မလို့အမျိုးသားအနေနဲ့သင်္ကန်းလူထန်ဖို့မယ်ဆိုရင်အဟိဘိက္ခုခေါ်ခိုင်းထိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်တဲ့နော်ဒါကတော့အမျိုးသားအနေနဲ့ရရှိနိုင်မယ့်အကျိုးတရားနော်နောက်အမျိုးသမီးအနေနဲ့ဘာအကျိုးတွေရမလဲဆိုလို့ရှိရင်ကျောင်းမယဝိတာခာလူမျိုးဖို့ကိုဂရီထိုင်းတဲ့မဟာလတာတန်ဆာကြီးကိုဝတ်ဆင်မြန်းခွင့်ရှိတယ်တဲ့နော်ဒါကတော့အမျိုးသမီးအနေနဲ့ရနိုင်တဲ့အကုသိုလ်ရနိုင်မယ့်အကျိုးတရားနော်နောက်အခြားသောတုတ်တံမှာဘာပြောတယ်လဲဆိုလို့ရှိရင်နိဗ္ဗာန်ပုံညကုသိုလ်ခုနှစ်မျိုးတွေရှိတယ်တိတရဏငါးသီလမေချာဆာကြီးနဲ့ဆန်ငါးရဲ့အစွမ်းဝါသင်္ကန်းလူဒန်းတောက်ရေကံကျောင်းလူတော်ဝနိဗ္ဗာန်ပုံညရှိသူမှတောတလိုပြေဂတိမဲ့သူလဲပင်မပြန်အဲ့ဒီမှာဦးစင်းဘာပြောချင်တယ်လဲဆိုလို့ရှိရင်ခွန်တဲ့ချက်စလုံးမပြောတော့ဘူးနံပါတ်5ဆိုတဲ့အချက်ပြောပြမယ်နံပါတ်5အချက်ကဘာလဲဆိုလို့ရှိရင်ဝါစောသင်္ကန်းလူတန်းတဲ့ပုဂ္ဂိုလ်တဲ့ဘာလူတန်းတဲ့ပုဂ္ဂိုလ်လဲအေးဝါစောသင်္ကန်းလူတန်းတဲ့ပုဂ္ဂိုလ်ကဘာနဲ့အလားတဏ္ဍူတယ်လဲဆိုလို့ရှိရင်သောတာပန်နဲ့အလားတဏ္ဍူတယ်တဲ့ဘာနဲ့လားတဏ္ဍူလဲအေးသောတာပန်နဲ့အလားတဏ္ဍူတယ်ဆိုလို့ရှိရင်အပေတကားပိတ်တယ်တဲ့အပေမကြောက်ပါဘူးတဲ့ဟုတ်ပြီနော်ဒါကြောင့်မလို့အပေတကားပိတ်ခြင်းနဲ့ဆိုလို့ရင်ဘာလူတန်းရမှာလဲဝါစောသင်္ကန်းလူတန်းရမယ်တဲ့နော်ဆိုတော့အဲ့မှာနိဗ္ဗာန်ပုံညကုသိုလ်ခုနှစ်မျိုးရှိတဲ့ထဲမှာနံပါတ်5ကဝါစောသင်္ကန်းလူတန်းရမယ်ဝါစောသင်္ကန်းလူတန်းမယ်ဆိုရင်သောတာပန်နဲ့အလားတဏ္ဍူပြီးတော့အပေတကားပိတ်တယ်တဲ့နော်ဒါကတော့ဝါစောသင်္ကန်းနဲ့ပတ်သက်ပြီးရနိုင်မဲ့အကျိုးတရားတွေဟုတ်ပြီနော်နောက်စစောကခေါင်းရှင်ကပါလဲမိသွားပြီဘဝအောင်မြင်မှုရဲ့ view ဟာတဲ့နော်ပြောပြမယ်ဘဝအောင်မြင်မှုရဲ့ view ဟာကိုမိမိတို့အနေနဲ့ဌာနနိုင်ငံမှာဌာနနိုင်ငံမှာလာပြီးတော့စီးပွားရေးတွေကြီးပွားရေးတွေလုပ်နေကြတယ်နော်စီပွားလောက်တာချင်းအတူတူနော်တချို့ကချမ်းသာသွားတဲ့ပုံကုန်နေမရှိဘူးလားရှိတယ်တချို့ကျတော့အစင်မပြေမနဲ့တုံရင်တုံရင်ရှိတဲ့ပုံကုန်လည်းမတွေ့ရဘူးလားအေးဘာကြောင့်လဲဆိုလို့ရှိရင်နော်စီမံမှုမရှိလို့တနည်း view ဟာမရှိလို့တဲ့နော်ဘာမရှိလို့လဲအေး view ဟာမရှိလို့ဒါဆိုလို့ညဒီနေ့ view ဟာလေးတွေယူကြရအောင်နော်ဆိုတော့လူတွေအမျိုးမျိုးရှိတယ်သူလည်းစီပွားလောက်တာပဲငါလည်းစီပွားလောက်တာပဲနော်စင်နဖြစ်တဲ့ပုံကလည်းပဲထို့တူပဲသူလည်းဖြစ်တာပဲငါလည်းဖြစ်တာပဲเนาะဒီပါတဲ့ပုံကနဲ့ဒီမှာပါတဲ့ပုံကမကွဲဘူးလားအဲဈာနမှာဈာတဲ့ပုံကလည်းရှိသေးတယ်เนาะသူလည်းဖြစ်ကိုလည်းဖြစ်တကယ်တော့အောင်ရမှာပေါ့เนาะအေးအဲ့ဒါ view ဟာဒီမရှိလို့เนาะဒါကြောင့်မလို့မှတ်ထားပါနံပါတ်1စန္ဒာတဲ့နံပါတ်1ကဘာလဲအေးစန္ဒာဝါတော့ဂိဏမကမ္မအနတ္တိဇတိတဲ့စန္ဒာပြေဆောင်နေတဲ့ပုဂ္ဂိုလ်တယောက်ကဘယ်ကိစ္စမှဆိုပြီးပြဆောင်နေတဲ့เนาะနံပါတ်1ကဘာပြေဆောင်ရမှာလဲစန္ဒာပြေဆောင်ရမယ်တဲ့စန္ဒာပြေဆောင်ဖို့အတွက်ကဒီတန်းရိုးရိုးလေးစန္ဒာဖြစ်ချင်ယုံလေးနဲ့ရမလားမရနိုင်ဘူးတဲ့เนาะစန္ဒာပြင်းပြနေရမယ်တဲ့เนาะစန္ဒာဘယ်လိုလုပ်ပြရမှာလဲပြင်းပြနေရမယ်သူလည်းအလုံးလုံးငါလည်းအလုံးလုံးတယ်အလုံးလုံးတာချင်းအတူတူเนาะစန္ဒာပြင်းပြတဲ့ပုဂ္ဂိုလ်တယောက်ကပတ်စံပုံမရဘူးလားပေါ်အစင်မပြေနိုင်ဘူးလားအစင်ပြေနိုင်တယ်เนาะစန္ဒာစန္ဒာဝါတော့ကိဏမကမ္မနသိဇတိအဲ့ဒါနံပါတ်1နောက်နံပါတ်2ဝိရိယဝါတော့ကိဏမကမ္မနသိဇတိတဲ့ဝိရိယပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ကလည်းပဲမပြည့်စုံနေတဲ့အလုပ်တွေကလည်းပြည့်စုံအောင်လုပ်နိုင်တယ်ဒါကြောင့်မလို့မအောင်မြင်သေးနေလဲအောင်မြင်နိုင်တယ်ဒါကြောင့်မလို့နံပါတ်1ကဝိရိယနဲ့ပြည့်စုံရမယ်တဲ့ဘာပြည့်စုံရမှာလဲเออสันดาชิโอเนี่ยมาปี้บ่เด้อาไซบ่หมุหลบุล่ะเอไอ้อาไซก็วิริยะลุขอเด้เนาะจูบันอาทุมุลุขอเด้ฮู้พี่เนาะโหตื่นดันบ่ล่ะตะชู่จิรบ่จูบันอาบ่ท้อบ่เลยดีดันแม้เนาะผิดตะโลบ่เลุตั๋วเด้ตะชู่จิร
조사반사네로다못외야불라에이아디보고미미마레시비라마시되불라지보노에다가도넘바니노넘바동세다와도감마나데사디세다와도케나마감마나데사디세다변한네데보고떼요가레베어미무르야나인데데노စိတ်တဆိုတာကအလုတ်လုတ်တဲ့နေရာမှာကြိုးစားတဲ့နေရာမှာတခါတလေအခက်အခဲတွေမတွေ့နိုင်ဘူးလားတွေ့နိုင်တာပေါ့လုံရင်ကရင်နဲ့ပဲเนาะအခက်အခဲတွေတွေ့ပြီးတော့တခါတလေအိမ်ပြန်ချင်းစိတ်မပတ်ဘူးလားနော်အေးဘာဆက်လို့မှလည်းမသိဘူးတော့ကြပလိကလာလိုက်ဖမ်းလိုက်เนาะတော့ကြဘတ်ပြောင်းခမ်းလိုက်เนาะအဲ့လိုမျိုးเนาะဒါတွေအခက်ခဲတွေပဲအဲ့ဒီအခက်ခဲတွေကြုံလာတဲ့အခါမှာစိတ်ဓာတ်ခိုင်မာဖို့မလိုအပ်ဘူးလားအေးစိတ်ဓာတ်ခိုင်မာရမယ်တဲ့နံပါတ်3เนาะရပြီလားနံပါတ်1ကဘာလဲစန္ဒပြင်ထန်ရမယ်တဲ့နံပါတ်2ကဝိရိယရှိရမယ်အားစိုက်ပေးရမယ်တဲ့နော်နံပါတ်3ကစိတ်ဓာတ်ကြံခံရမယ်တဲ့နော်အလုံးရမယ်နော်နောက်ဆုံးတစ်ချက်နံပါတ်4ကဝိမန္တဝါသောကိဏမကမ္မအနတ္တိဇတိဝိမန္တဆိုတာပညာပညာဆိုတာကအစိုးရဲ့အကောင်းရဲ့ပိုင်ပိုင်ခြားခြားခွဲခွဲခြားခြားသိမြင်နိုင်ရမယ်တဲ့နော်အော်ဘီဟာလို့ရင်ဘယ်လောက်ရမလဲဘီဟာလို့ရင်ဘလို့အစင်ပြေမလဲအဲ့ဒါကိုနားလည်ရမယ်တဲ့နော်တချို့ကျတော့လောက်တာလောက်နေရတာအစင်ပြေမန်းလည်းမသိအစင်မပြေမန်းလည်းမသိအဲ့လိုမျိုးဖြစ်စေရဖို့နော်ဒါကြောင့်မို့လို့အဲ့ဒီနံပါတ်လေးဆိုတဲ့ချက်ကပညာဘီဟာလို့ရင်ဘလောက်ရနိုင်မလဲနော်ဒီတလားဆိုလို့ရှိရင်ဘလောက်ဒီစုနိုင်မလဲတနည်းပြီးလို့ရှိရင်ဘလောက်ဒီစုနိုင်မလဲနော်အဲ့ဒါလိုမျိုးငါးနှစ်ပြည့်မယ်ဆိုလို့ရှိရင်ဘလောက်ဒီစုနိုင်မလဲအိမ်ဒီဘလို့စောင့်မလဲစသည်ဖြင့်ပလန်ချထားပေးရမယ်ဒါဘျူဟာပဲเนาะဒါကဘာလဲအေးဒီဘျူဟာတွေရှိနေမယ်ဆိုတော့ရှင်ရင်ဘုသူမဆိုအောင်မြင်မှုရနိုင်တယ်တဲ့เนาะဒီနေ့စနစ်ဒီနေ့လန်းကဥဇရုတ်တွေเนาะဖယားမြတ်ဗုဒ္ဓချမှတ်ခဲ့တဲ့နေလန်းတွေပဲမြတ်ဗုဒ္ဓကလည်းပဲဒီနေလန်းကိုပဲရှောက်နေတာတဲ့ဥဇရုတ်တွေကလည်းပဲဒီနေလန်းကိုလိုက်နာကျင့်တော့မို့မလိုအပ်ဘူးလားလိုအပ်တယ်တဲ့ဒါကြောင့်မလို့အောင်မြင်ဖို့အတွက်ဒီနိလာကိုချမ်းမရမယ်တဲ့နော်မတ်မိတော့အောင်နံပါတ်1ကဘာလဲစန္ဒပြင်းထန်ရမယ်နံပါတ်2ကဝိရိယပြင်းထန်ရမယ်နံပါတ်3ကစိတ်ဓာတ်ခိုင်မာကြံ့ခိုင်ရမယ်ခိုင်မာရမယ်နံပါတ်4ကပညာရှိရမယ်ပညာဆိုတာကနော်အစိုးအကောင်းအကျိုးရှိတာမရှိဘူးလားအမြတ်ရှိလားမရှိဘူးလားအဲ့ဒါပြောတာနော်နောက်သရဏတရား35ပါးဆိုတာရှိတယ်နောက်ပြောတာခုเนาะသရဏတရားဘယ်နှပါးလဲအဲ့ဒီ35ပါးက17ပါးနဲ့ပဲပြောမယ်เนาะနံပါတ်1ကသီလသံပန္နာတဲ့เนาะသီလသံပန္နာပြောကြည့် more principle number 1เนาะ more principle သီလသီလပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ကမအောင်မြင်နိုင်ဘူးလားသီလဘယ်နှပါးရှိလဲသီလဘယ်နှပါးရှိလဲ15ပါးကြားလဲသလားလို့ပဉ္ချသီလနော်သီလ5ပါးရှိတယ်နော်သီလဘယ်နှပါးရှိလဲ5ပါးရှိတယ်ပါဏာတိပါတာမိသွားပြီလားဘာပြောခိုင်းတာလဲသူတို့ဘာတဲ့ကိုမတရားဘုအဒိဏဒါနာကာမေတုမိစ္ဆာစာရာနော်မရွမရွမနေတော့5ပါးနော်ပြောလွယ်တယ်လို့ကျင့်တော့မှမလို့ဘူးလားအေးအဲ့ဒီဆိုပါဆိုနံပါတ်၄တိခါပုတ်ကမုဒါဝါဒလိမ်မပြောရဘူးတဲ့နံပါတ်၅တိခါပုတ်ကဗာလဲသူရာမေရယเนาะမတောက်စားရဘူးတဲ့เนาะလိမ်ပြောနေတဲ့ပုဂ္ဂိုလ်တယောက်တောက်စားနေတဲ့ပုဂ္ဂိုလ်တယောက်ဘဝအောင်မြင်ဖို့ဘယ်လိုလုပ်ဖြစ်နိုင်တော့မှာလဲဟုတ်တယ်မလားဒါကြောင့်မလို့တောက်တတ်တယ်ဆိုရင်ရှော့ပေါ့เนาะလိမ်ပြောတယ်ဆိုလို့ရှိရင်เนาะမန္တာပြောပေါ့လိမ်ပြောတာကိုတဲ့တဲ့ပြောပေါ့မန္တာပြောเนาะလင်ပြောတယ်ဆိုလို့ရှိရင်ပင်ပန်းတယ်နော်ဟန်ဆောင်ရမှာကိုနော်ဒါကြောင့်မလို့မန္တာကိုပြောပါနော်မန်ယုံနဲ့ပြောယုံနဲ့မပြီးဘူးတဲ့အကျိုးရှိမှပြောနော်အဲ့ဒါကနံပါတ်1 moral principle ဆိုတာကကိုကျင့်သီလနဲ့ပြည့်စုံရမယ်တဲ့နော်ဓမ္မထားမယ်နော်အေးဘာဖြစ်လို့အခုဒီမှာပွဲလို့တယ်ဆိုတာကနော်အကျိုးရှိစေခြင်းလို့တဲ့ဘာရှိစေခြင်းလို့လဲအေးဘာကြောင့်လဲဆိုလို့ရှိရင်အပင်ပန်းခံပြီးတော့နော်ပြင်းစင်ရတာမနေဘူးเนาะဒါကြောင့်ရောဝိသကုသိုလ်လည်းအများကြီးရတယ်เนาะရောဝိသကုသိုလ်တွေเนาะဒါနကုသိုလ်တွေရောသီလကုသိုလ်ကောင်းမှုလည်းအများကြီးရနေပြီเนาะဒါကြောင့်မလားဤတရားအနေငယ်လေးတွေကိုဒီအချိန်မှာတည်တည်ကြာကြာလေးမှတ်သားရမယ်เนาะဘာကြောင့်လဲဆိုလို့ရှိရင်မှတ်သားဖို့မလွယ်ဘူးเนาะတရားပြသလို့ရှိရင်ဆိုင်ရဆရာလုံးကနေလောက်ကြတော့မှာဆိုတော့เนาะဒါအခွင့်ကောင်းเนา
နံပါတ်၄ကဘာပြည့်စုံရမှာလဲသီလပြည့်စုံရမယ်တဲ့เนาะနောက်နံပါတ်၄ဣန္ဒြိယေတုခௌဒ္ဒဒွါရတာဣန္ဒြိယေတုဆိုတာကတော့ဣန္ဒြေ6ပါးရှိတယ်ဣန္ဒြေဘယ်နှပါးရှိလဲအေးเนาะစခုယတောတယကာနယဇင်ဝေကာယယထเนาะအဲ့ဒီမျက်စိတော်နားလွလျာတော့เนาะတချို့မြင်တာနဲ့ရှောက်ပြောတာမရှိဘူးလားရှိတယ်အဲ့ဒါရှောက်မပြောဖို့တည်းမြင်တိုင်းမပြောရဘူးစိတ်နဲ့ထင်ရမယ်နော်ကြားတိုင်းလဲရှောက်ပြောတာမရှိဘူးလားအေးတချို့ကြားယုံနဲ့ကြားဟုတ်လားမဟုတ်လားမသိဘူးကြားယုံမှရှိတောင်ပြောင်းမြောက်ပြောင်းနေပြန်ပြီနော်အေးအဲ့ဒါလိုမှဖြစ်အောင်နော်ကြားတိုင်းလဲမပြောပါနဲ့စိတ်ထင်းပေးပါတဲ့နော်အေးအဲ့ဒါကဣန္ဒြေထင်းခိုင်းတာတဲ့နော်နံပါတ်၄ကပါလဲဣန္ဒြေစောက်ထင်းရမယ်နံပါတ်၁ကပြန်ပြောမယ်သီလနဲ့အပြည့်စုံရမယ်နံပါတ်၄ကဣန္ဒြေစောက်ထင်းရမယ်တဲ့နောက်နံပါတ်3ကဘောဇနာမတ္တညုဘောဇနာမတ္တညုဆိုတာကအစတောင်းနဲ့ပတ်သက်ပြီးတော့အတိုင်းတရှိရမယ်တဲ့အစတောင်းနဲ့ပတ်သက်ပြီးတော့ဘာရှိရမှာလဲအေးအစတောင်းနဲ့ပတ်သက်ပြီးတော့အတိုင်းတရှိမှဒါလည်းယောဂနဲ့မဖြစ်ဘူးပေါ့နော်အေးတကယ်လို့အစတောင်းနေရာမှာကိုမတက်ပဲနဲ့အစလုံးမဖြစ်ဘူးနော်ဘယ်အစတော့ကတက်လဲဘယ်အစတော့ကမတက်ဘူးအနော်အဲ့ဒီအစတောင်းနဲ့ပတ်သက်ပြီးကျမ်းမာနေမှချမ်းသာတော့မဟုတ်ဘူးလားအေးအကဲ၍မချမ်းမာဘူးဆိုလို့ရှိရင်တော့ချမ်းသာဖို့ကဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါကြောင့်မလို့ဤအစားစာကတည့်သလားမတည့်ဘူးလားနော်ဥစ္စာမြန်မာပြည်တွေကဘာလဲဆိုရင်အချုံမို့တွေတော်တော်စားကြတယ်နော်ဒီအဲ့အချုံမို့ကိုလည်းပဲဘာလဲရှော့စားပေးပါနော်အဲ့လိုမျိုးဘာကြောင့်လဲဆိုလို့ရှိရင်ကင်ဆာဖြစ်တာဆိုလို့ရှိရင်ဥစ္စာမြန်မာပြည်ပဲနော်အဲ့ဒါကြောင့်မလို့ချမ်းမာဖို့အတွက်ကဘာလဲအစားသောမာတွေအကုန်လုံးချင်းချင်းရမယ်เนาะအတိုင်းတာနဲ့တီးရမယ်เนาะဒါကနံပါတ်ဘယ်လောက်လဲ